တနင်္လာနေ့ညနေပိုင်းကဂျပန်ဘုရင်နာရူဟီတိုနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်တို့ဟာ6နှစ်ခွဲခန့်ကြာမှပထမဆုံးအကြိမ်ပြန်လည်တွေ့ဆုံခဲ့ကြပါတယ်။မိနစ်30ခန့်ကြာဆွေးနွေးပွဲမှာသမ္မတထရန့်ကဘုရင်မင်းမြတ်နဲ့တွေ့ဆုံရတာဂုဏ်ယူကြောင်းနဲ့ဝန်ကြီးချုပ်သစ်ဆာနာအေတကအီချီလက်အောင်မှာဂျပန်အမေရိကန်ဆက်ဆံရေးပုံမှုခိုင်မာအောင်လှုံ့ဆော်လိုကြောင်းပြောကြားခဲ့ပါတယ်။ဘုရင်ကလည်းသမ္မတရဲ့ခီးစဉ်ဟာနှစ်နိုင်ငံကြားချစ်ကြည်ရင်းနှီးမှုကိုအားကောင်းစေမယ်လို့မျှော်လင့်ကြောင်းတုံ့ပြန်ခဲ့ပါတယ်။ထို့ပြင်ခေါင်းဆောင်နှစ်ဦးဟာကမ္ဘာလုံးဆိုင်ရာပြိပခတ်များကိုဆွေးနွေးခဲ့ကြပြီးဘုရင်ကငြိမ်းချမ်းရေးအတွက်ဆုတောင်းပေးနေကြောင်းမိန့်ကြားခဲ့ပါတယ်။စကားဝိုင်းမှာဘေ့စ်ဘောစတာရှိုဟေအိုတာနီအပါအဝင်ဂျပန်ပစ်ချာကစားသမားများကိုသမ္မတကချီးကျူးခဲ့ကြောင်းလည်းပါဝင်ပါတယ်။တွေ့ဆုံပွဲအပြီးမှာသမ္မတထရန့်ကဘုရင်ကိုအလွန်တော်တဲ့ပုဂ္ဂိုလ်ကြီးတဦးလို့ချီးကျူးခဲ့ပြီးဘုရင်ကလည်းလက်ပြနှုတ်ဆက်ကလိုက်ပါပို့ဆောင်ခဲ့ပါတယ်။နေ့စဉ်သတင်းများအတွက်မင်္ဂလာသတင်း channel ကို follow လုပ်ထားဖို့မမေ့ပါနဲ့နော်။